အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ထိုင်းနိုင်ငံကကွန်ဒိုမှာမင်္ဂလီတယောက်နဲ့အတူတူရေကူးရင်တာယာခဲ့တဲ့ကြီးဖက်ရဲ့အမှန်တရားကိုခြားပြလာတယ်တိုင်းကျော်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရေဟာငါငောင်ဘွယ်ဝင်တိုင်းကျော်ကတော့လူရှင်တော်ပြပြပြလုံးနေတဲ့ပရိသတ်တွေကိုရှီမောပျော်ရွှင်အောင်ဖန်တီးခဲ့သလိုဟာတာတယုတ်ဆောင်တယောက်ဖြစ်လေရုပ်ရှင်နဲ့ဗီဒီယိုတွေထဲမှာပါဝင်တယုတ်ဆောင်ခဲ့သူပဲဖြစ်ပါတယ်တိုင်းကျော်ဟာလက်ရှိမှာတော့တိုင်းရင်းပြည်ရဲ့အခြေအနေတွေကြောင့်ဆရာနာရှင်လူတစုကိုစန့်ကျင်ဖို့တော်ရဲရောက်ရှိနေတာဖြစ်ပြီးသူ့ရဲ့စိတ်တဲ့ခွန်အားကိုလည်းတော်လင်းရဲ့အတွက်နှိမ့်ညွတ်ထားသူတယောက်ပဲဖြစ်ပါတယ်ဒီကနေ့မှာတော့တန်ကျော်ကပြည်သူကိုစစ်ဆေးပေါပြီးမှတချင်းထဲမှာသူ့အနေနဲ့တော်လိုင်းကာလာတွေမှာခက်ခဲတဲ့အခြေအနေတွေကိုကြော်ဖြတ်ခဲ့ရတယ်ဆိုရဲအစိုးရဂျီဖတ်ရဲ့အမှန်တရားတွေကိုအားလုံးသိအောင်ချပြလာတာပေါ့ခင်ဗျာဂျီဖတ်ဟာနိုင်ငံရေးကြောင်ထိုင်းနိုင်ငံမှာခိုလုံခဲ့ရစဉ်ကသူ့အနေနဲ့ခက်ခက်ခဲခဲဆိုပေမဲ့တကယ်တမ်းမှာတော့ရေးဥကံပါတယ်ကိုလိုတိုက်ခန်းမှာနေရင်မင်းကလေးတွေနဲ့တွားရရရှိနေကြတာကိုအခုလိုပဲဗီဒီယိုနဲ့တကွာချပြလာတာပေါ့ခင်ဗျာတိုင်းကျော်ကတော့ပြည်သူကိုတစားပေါပြီးတချင်းလေးတက်ယုံနဲ့ဇန်နာပြခဲ့တဲ့ဂျီဖတ်ရဲ့တယုံမှန်ကိုတက်သေးနဲ့ဗီဒီယိုနဲ့တကွာတနိုင်ငံလုံးတည်အောင်ချပြလာခဲ့တာပေါ့ခင်ဗျာဂျီဖတ်အနေနဲ့ကတော့ပြည်သက်အနေစုအပြင်ပြည်သူတွေရဲ့မေတ္တာကိုရရှိတော့မယ်လို့မထင်ပါဘူးခင်ဗျာ